Hello, it's me wife Okulor again from www.sanitygo.com. ဒီတော့ကျွန်တော်တို့ Java programming သင်ခန်းစာရဲ့ numeration တွေအကြောင်းလေ့လာတော့မယ်။ numeration တွေကိုကျွန်တော်တို့ enumeration numeration လို့စလုံးပေါက်ပါတယ်။ okay ခုကျွန်တော် numeration တွေနောက်တစ်မျိုးလူတွေသိကြတာကတော့ enum enum လို့သိကြပါတယ်သူတို့တွေကတော့ data type အမျိုးအစားဖြစ်ပြီးတော့ပို့ပြီးတဲ့အသုံးဝင်လာပါတယ် data တွေကိုပို့ပြီးတူလောင်နိုင်စွမ်းရှိတယ် numeration ကိုတိစောက်မှာဖြစ်တဲ့အတွက်ကျွန်တော်တို့ class ကိုခဏဖြုတ်လိုက်မယ် class ကိုဖြုတ်ပြီး class နေရာမှာ enum enum လို့ကျွန်တော်ထည့်လိုက်မယ်ပြီးရင်ကျွန်တော်တို့ constant တွားတိစောက်မယ် constant constant တွေကိုတိစောက်တာ variable တွေကိုတိစောက်တယ်လို့ပါပဲဘာမှမခက်ပါဘူးဒါပေမဲ့ constant တွေရဲ့အလုံးလုံးပုံကတော့ objects object တွေရဲ့အလုံးလုံးပုံနဲ့တူပါတယ်ခုမဆိုလို့တိကျမဲ့ဒီတင်လည်းစိတ်မပူနဲ့ကျွန်တော်တဖြည်းဖြည်းချင်းခေါ်ပါမယ်ဒီတော့ကျွန်တော်တို့ကဘာလုပ်မလဲconstant 3ခုကိုတိစောက်မယ်ပထမတစ်ခုကိုပိုလိုလို့ပေးလိုက်မယ်ဒုတိယတစ်ခုကိုမိုနိုလို့ပေးလိုက်မယ်တတိယတစ်ခုကို wifi လို့ပေးလိုက်မယ်အခုပိုလိုဆိုတဲ့ constant ထဲမှာကျွန်တော်တို့တန်ဖိုး2ခုထည့်မယ် parameter 2ခုနဲ့တန်ဖိုး2ခုထည့်မယ်ပထမတစ်ခုကတော့ web what develop ရ web developer လို့ထည့်မယ်ဒုတိယတစ်ခုကိုတော့ကျွန်တော်တို့ကအသက်28လင်းလို့ထည့်မယ်အသက်ရဲ့အလုပ်ကိုင်းပေါ့နောက်ဆုံးမှာကျွန်တော်တို့ constant တစ်ခုပြီးသွားရင် comma ခံမယ် semicolon မခံပါဘူးတတိထားပါပြီးရင်ကျွန်တော် mono ဆိုတဲ့constant တော့လေတန်ဖိုးတော့ထည့်မယ်အမှကျွန်တော်တို့ကသူ့ကို recept reception နဲ့လို့ပေးလိုက်မယ်ပြီးရင် comma ခံမယ်သူ့ရဲ့အသက်ကတော့ကျွန်တော်26လို့ပြောလိုက်မယ်ပြီးရင်နောက်ဆုံးသွားပြီးတော့ကျွန်တော် comma လေးခံလိုက်မယ်ဒါဆိုရင်ကျွန်တော်တို့က constant နှစ်ခုကိုတိစောက်လို့ပြီးစီပါပါပြီနောက်ဆုံးတစ်ခုပဲကျွန်တော်ရဲဒီမှာကျွန်တော်တို့က wifi ဆိုတဲ့နာမည်ရှိတဲ့လူတယောက်ခု object တစ်ခုပေါ့ဗျာနော် object တစ်ခု constant တစ်ခု constant တစ်ခုရဲ့အလုပ်ကိုပြောပြမယ်ကျွန်တော်တို့ကဒါကတော့ PROGRAMME programmer ဖြစ်မယ်။သူ့ကိုကျွန်တော်တို့ကအသက်ကို28လို့ကျွန်တော်တို့ပေးလိုက်မယ်။ပြီးရင်နောက်ဆုံးတော့မယ် semicolon နဲ့ပေးမယ်။နောက်ဆုံးတစ်ခုမှကျွန်တော်တို့ semicolon နဲ့ပေးလိုက်တယ်။ဘာကြောင့်လဲ။သူတို့ sort တိဆောက်လို့တဲ့ constant 3ခုကိုတိဆောက်ပြီးသွားတဲ့အတွက်ကြောင့်ပြီးရင်ကျွန်တော်နောက်တစ်ချောင်းမှာ variable တိဆောက်မယ်။ variable 3ခုတိဆောက်မယ် variable okay variable သူ့ကိုကျွန်တော်တို့ private မျိုးစား VID private မျိုးစား variable တိဆောက်မယ်။ပြီးတော့ကျွန်တော်တို့ finem fine လို့ထည့်လိုက်မယ်။ဘာကြောင့်လဲ။ဒီ variable ကိုကျွန်တော်တို့မပြောင်းလဲတော့ဘူးနောက်ဆိုရင်။မပြောင်းလဲလို့ variable ကိုရေးတဲ့အခါကျရင် fine လို့ထည့်တော့ရတယ်။ပြီးတော့ enum numeration မှာပဲသုံးတာပို့ပြီးတော့တင်လို့ပါတယ်။ပြီးတော့ string ပြီးရင် job အလုပ်ဆိုတဲ့ variable ကိုတိစောက်တယ်။ string data type တန်ဖိုးကစာသားတွေနဲ့လာလိမ့်မယ်။ပြီးရင်နောက်ထပ် private variable တစ်ခုကိုတိစောက်မယ်။သူ့ကိုလည်းကျွန်တော်တို့ fine လို့ပဲပေးလိုက်မယ်။ပြီးရင်သူကလည်း string data type ပါပဲ။သူ့ကိုကျွန်တော်တို့က age လို့ပေးလိုက်မယ်။ခုကျွန်တော်တို့ variable နှစ်ခုတိစောက်ပြီးသွားပြီပြီးတော့ကျွန်တော်တို့ constructor 3ခု constant 3ခုတိစောက်တယ် okay နောက်တစ်ဆင့်မှာတော့ကျွန်တော်တို့ constructor ကိုစတင်တိစောက်ပါမယ် constructor ကိုတိစောက်ဖို့အတွက်ကျွန်တော်တို့အသုံးပြုဘာမှအရင်တိစောက်တဲ့အတိုင်းတော့ကျွန်တော်တို့တိစောက်နိုင်တယ်ဒါပေမဲ့ခုကျွန်တော်တို့သုံးနေတာ enum ဖြစ်တဲ့အတွက် data type တွေထည့်စရာမလိုဘူးအဲဒါကြောင့်ကျွန်တော်တို့ constructor က data type မပါဘူးဆိုတော့ public တွေလည်းမပါဘူး void တွေလည်းမပါဘူးခုကျွန်တော်တို့ constructor ကိုတိစောက်မယ်ဆိုရင် enum အတွက် numeration အတွက် enum come on man numeration အတွက် constructor ကိုတိစောက်မယ်ဆိုရင်ကျွန်တော်တို့enum ရဲ့နာမည်ကိုပဲထည့်ရေးပေးလိုက်အောင်လုပ်မယ်။ဒါဆိုရင်ရပြီ enum ရဲ့နာမည်က funky ဖြစ်တယ်အဲ့တော့ကျွန်တော်တို့က f1k1 funky လို့ထည့်ရေးလိုက်ပြီးရင် round bracket အဖွင့်ပါမယ် round bracket အပိတ်ပါမယ်ပြီးရင် semi curly bracket အဖွင့်ပေးပါမယ်။ပြီးရင်ဒီ enum ရဲ့နာမည်ထဲမှာconstructor ထဲမှာကျွန်တော်တို့ data type string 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 နဲ့ variable နှစ်ခုတိစောက်မယ်တစ်ခုက wk walk နောက်တစ်ခုကတော့ string string AG မဟုတ်ကျွန်တော်ဒီ date လို့ပဲပြလိုက်မယ် ဒီ date ဘာဖြစ်လို့လဲဆိုတော့အပေါ်က variable တွေနဲ့ကျွန်တော်တို့ကမတူစေချင်ဘူး age နဲ့ပြီးတော့ job နဲ့လည်းမတူစေချင်ဘူးဒါပေမဲ့ main ဆိုလို့ခုနကဆိုတဘောပေါက်လာပြီထင်ပါတယ်ကျွန်တော် constructor ကိုတိစောက်တယ်အဲဒီ object လို့ object နဲ့တူအလုပ်လုပ်ပုံတူတယ်လို့ကျွန်တော်ပြောခဲ့တဲ့ပုံလိုကနေပြီးတော့ wifi ကို web developer ဆိုတဲ့ဟာကို work ဆိုတဲ့ variable နဲ့လှမ်းပို့ပေးလိမ့်မယ် 27 ဆိုတဲ့ age ကို date ဆိုတဲ့ date ကိုလှမ်းပို့ပေးလိမ့်မယ်အဲဒီပို့လာတဲ့နာမည်နဲ့အသက်တွေကိုမှကျွန်တော်တို့ကဒီမှာလာပြီးတော့ job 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 အတွက်အသက်ကိုကျွန်တော်တို့ဒီမှာလာပြီးတော့ဘယ်ရရမယ် wk walk နဲ့ညီရလို့ကျွန်တော်တို့သွားပြောလိုက်မယ်ပြီးတော့ကျွန်တော်နောက်တစ်ခုက age လို့ကျွန်တော်အပေါ်မှာတိစောက်ခဲ့တဲ့ variable အတွက်တန်ဖိုးကိုဟာရီကပို့လာမယ်ဟုတ်အပေါ်ကနေပို့လာမယ်ပို့လို့ဆိုတဲ့ constant ကပို့လာမယ် date နဲ့ညီရလို့ကျွန်တော်တို့သွားပြောပေးမယ်အဲ့တော့ x equal to လောလောလေးပဲဒီ date ကိုရေးချလိုက်ဒါဆိုရင်တော့ကျွန်တော်တို့ pro အလုပ်လုပ်လို့တော်တော်လေးအဆင်ပြေနေပြီ constant လည်းတိစောက်ပေးပြီပို့မှာတိစောက်ခဲ့တဲ့ variable နှစ်ခုဖြစ်တဲ့ job နဲ့ age ရဲ့တန်ဖိုးတွေကိုလည်းကျွန်တော်တို့တတ်မှတ်ပြီးသွားပြီအဲ့ဒီတန်ဖိုးတွေကဘယ်ရရမလဲမိတ်ဆွေတို့ဒီကျွန်တော်တို့ string walk နဲ့ string date တို့ရဲ့တန်ဖိုးတွေက
string data variable တိတ်လို့ရတန်ပိုးတွေကကျွန်တော်ဒီပိုလို့ဆိုတဲ့ constant ကနေလမ်းပို့ပေးမယ် mono ဆိုတဲ့ constant ကနေလမ်းပို့ပေးမယ် wifi ဆိုတဲ့ constant ကနေလမ်းပို့ပေးမယ်ဘာကြောင့်လမ်းပို့ပေးနိုင်တာလဲကျွန်တော်အဆုံးအရှင်းပြခဲ့လို့ပါပဲသူတို့က object တွေလို့အလုံးလုံးတယ်သူနာမည်တွေသူတို့ဆီမှာရှိတဲ့ argument တွေ variable တွေကို passing through လုပ်နိုင်တယ် by value တန်ဖိုးအဖြစ်ပေါ့နော်okay အဲ့ဒါကျွန်တော်တို့အခုအလုံးလုံးလို့လည်းပြီးသွားပြီတန်ဖိုးတွေလည်းတက်မှတ်ပြီးသွားပြီအခုကျွန်တော်တို့မှတ်တပ်နှစ်ခုတည်ဆောက်မယ်အခုကျွန်တော်တို့ဒီကအလုံးလုံးပြီးပြီဆိုရင်ဒီ job ကိုလည်းယူသုံးလို့မရလို့ age ကိုလည်းယူသုံးလို့မရဘူးဒါတော့ကျွန်တော်တို့နှစ်ခုကိုယူသုံးလို့ရတဲ့ဟို redundant data type ပါတယ်မှတ်တပ်နှစ်ခုတည်ဆောက်ရမယ်မှတ်တပ်တည်ဆောက်တာတော့ကျွန်တော်တို့တည်ဆောက်နေကြဒီအတိုင်းပဲ pub alliance public ကျွန်တော်အခု return value ပေးမှဖြစ်တဲ့အတွက် return value ကလည်း string data type ဖြစ်လို့ string လို့ရေးလိုက် public stringနာမည်ကိုတော့ကျွန်တော်တို့မက်သတ်နာမည်ကို get job job လို့ပေးလိုက်မယ်။ဘာကြောင့်လဲဆိုတော့ဒီမက်သတ်ရဲ့အလုပ်ကအာ job ကိုနိုင်ယူပေးမှာမလို့။ဘယ်နေရာက job ကိုလဲဒီမှာရှိတဲ့ job ကိုနိုင်ယူပေးမယ်။အဲ့ job ရဲ့တန်ဖိုးကဘယ်ရရမှာလဲ။ work နေရမှာ။ work ကဘယ်မှာရှိရလဲ။ဒီမှာ work ဆိုတဲ့ variable ကိုကျွန်တော် string data နဲ့တန်ဖိုးတက်မှတ်ခဲ့တယ်။အဲ့ work ဆိုတဲ့ work ကဘယ်ရရမှာလဲတန်ဖိုးကိုကျွန်တော်ဒီမှာ what polo mono wifi ဆိုတဲ့ constant သုံးခုအရင်လမ်းပို့ပေးမှာ။ okay nice ကျွန်တော်တို့အာ public string get job ဆိုတဲ့ method ကိုတိဆောက်ပြီးနောက်ပိုင်းသူ့ရဲ့လုပ်မဲ့အလုပ်ကိုကျွန်တော်ပြောပြမယ်သူ့ရဲ့လုပ်မဲ့အလုပ်က return return ဖြစ်လုပ်ဝင်မယ်ဘာလို့လဲ job job okay job ကို return လုပ်ဝင်မယ်ဒါပဲကျွန်တော်ဘာမှမပါဘူးနောက်ထပ် method တစ်ခုကိုတိဆောက်မယ် pub alliance public string string သူ့ကိုတော့ကျွန်တော်က gd get dat get agh လို့ကျွန်တော်ပေးခဲ့မယ်အာသူ့မှာလည်းကျွန်တော်ဘာပါရမီတာမှမပါဘူးသူလုံးမဲ့အလုပ်ကတော့ ied rdur return လုပ်ဝင်မယ်ဘာလို့လဲ agh ဆိုပါရေးပဲ။ okay အားလုံးကကျွန်တော်လွယ်သွားပြီကျွန်တော်နည်းနည်းပို့ပြီးတော့ကျွန်တော်နောက်တစ်ခေါက်ပြန်ပြောပြပေးမယ်။ inner ကျွန်တော်တို့က constant 3ခုတိဆောက်တယ်ကျွန်တော်ပြောခဲ့လို့ပဲတိဆောက်ပုံကတော့ variable တိဆောက်လို့ပဲ is equal to ပဲမှတ်ခံရရှိတယ်။ gender ကတော့ variable တိဆောက်တဲ့အတိုင်းပဲ data type လည်းမပါဘူးကျွန်တော်တိဆောက်ရတာ။အဲ့မဲ့အလုံးလုံးတဲ့ခါကျရင်ကျွန်တော်နောက်ပိုင်းတိုင်းတွေ့လာရမယ်ဘာလို့လုံးလုံးလဲ object တွေလို့အလုံးလုံးပြီးတော့ variable တွေကိုတိုက်ရိုက် passing through data passing through လုပ်ပေးနိုင်တဲ့အရေးတွေးရှိတဲ့ဒီ constant တွေอ่ะ okay နောက်တစ်ခုကကျွန်တော်တို့ private file နဲ့ဆိုပြီးတော့ job ဆိုတဲ့ variable ကိုတိဆောက်တယ် data type ကိုကျွန်တော်တို့ string လို့ပေးတာလေဒီမှာ file လေးပို့လာတယ်မကြောက်ွားပါနဲ့ကျွန်တော်တို့ဒီဟာ data type ကိုမပြောင်းတော့ဘူးဆိုတော့ variable ကိုအပြောင်းလဲမလုပ်တော့ဘူးဆိုတော့ဒီဘက်ကိုပြောလိုက်တာ inner နဲ့တွေ့တုံးတဲ့အခါအဲ့လိုတွေ့တုံးရပါတယ်နောက်တစ်ခုလည်းကျွန်တော် private page အမျိုးအစား string twin data type နဲ့ h ဆိုတဲ့ variable ကိုဖန်တီးတယ်။ဒါပေမဲ့ဒီပြဿနာဒီမှာကျွန်တော်တို့ပြဿနာရှိနေနေတယ်။ဘာလဲအဲ့ဒီ job အတွက်ကျွန်တော်တို့ job ဆိုတဲ့ variable နဲ့ h ဆိုတဲ့ variable အတွက်တန်ဖိုးတွေမရသေးဘူး။ဒီအတွက်မပုံနဲ့ကျွန်တော်တို့ constructor တစ်ခုကိုတိဆောက်လိုက်တယ်။ constructor နာမည်က form key အရင်ကဆိုရင်ကျွန်တော်တို့ကဒီ polo object ကလာပြီးတော့ polo ဆိုတဲ့ class ကနေလာပြီးတော့ object တွေတိဆောက်တယ်တန်ဖိုးတွေကိုလှမ်းလွှဲပေးတယ်အခုတော့ကျွန်တော်တို့ကဘာလုပ်နေလဲအပေါ်မှာ object ကိုတိဆောက်လိုက်ပြီးတော့ဒီ detail ကိုလှမ်းပြီးတော့ပဲ variable တွေ passing through လုပ်ပေးနေတယ်အဲ့ဒါလေးပဲကြွားသွားတာတိတ်ပြီးတော့ message ကိုအုံနောက်ချက်သွားစေအကြောင်းမရှိပါဘူးအခုကျွန်တော်တို့ form key ဆိုတဲ့ constructor ကိုဖန်တီးရဲဒီ constructor ကိုဖန်တီးရမှာတော့ကျွန်တော်တို့ public တွေ private တွေလုပ်မနေတော့ဘူးဘာကြောင့်လဲကျွန်တော် inner မျိုးစားဖြစ်နေလို့ class မျိုးစားမဟုတ်လို့ okay ဒီ function ဆိုတဲ့ constructor ကိုတိဆောက်ပြီးမှကျွန်တော်ပို့ parameter နှစ်ခုထည့်ပေးတယ်အဲ့ဒီ parameter နှစ်ခုကတော့ string data type work ဆိုတဲ့ variable နဲ့ string data type date ဆိုတဲ့ variable ပါဆိုတော့နှစ်ခုရဲ့တန်ဖိုးတွေကိုကျွန်တော်တို့ဘယ်ရရမလဲအပေါ်ကနေပို့လို့ mono wifi ဆိုတဲ့ constant တွေရနေလမ်းပို့ပေးမယ်ပို့လို့က web developer ကိုလမ်းပို့ပေးရင်ဘယ်လိုလမ်းယူမလဲ pairwise နေရ string worker လမ်းယူမယ်ပို့လို့က20ခုလမ်းပို့ပေးရင် pairwise နေရဒုတိယ variable ဖြစ်တဲ့ string date ကလမ်းယူပေးမယ်အဲ့လိုပဲ mono က reception နေကိုလမ်းပို့ပေးရင်pairwise နေရ string worker လမ်းယူပေးမယ် 26 ကိုလမ်းပို့ပေးရင် string date ကလမ်းယူပေးမယ် programmer ကိုလမ်းပို့ wifi ကလမ်းပို့ပေးလိုက်ရင်ဆိုရင်သူရဲ့ပထမ value ဖြစ်တဲ့အတွက်ကြောင့်အဲ့ဒီပထမ variable ဖြစ်တဲ့ string worker လမ်းယူပေးမယ်ဒုတိယ value ဖြစ်တဲ့28ကိုတော့ဒုတိယ variable ဖြစ်တဲ့ date ကလမ်းယူပေးမယ်ပြီးတော့ကျွန်တော်တို့အဲ့ဒီရလာတဲ့တန်ဖိုးတွေကို worker ရလာတဲ့တန်ဖိုးတွေကိုကျွန်တော်တို့ job ဆိုတဲ့ variable ထဲထည့်တယ်ဘာ data တိုင်းမှာထည့်မထားဘူးဘာကြောင့်လဲကျွန်တော်တို့တိဆောက်ပြီးွားရေးပေါ်မှာ string job ဆိုပြီးတော့နောက်တစ်ခု string data type date ဆိုတဲ့ variable ရလာတဲ့တန်ဖိုးတွေကိုကြတော့ကျွန်တော်တို့ eg h ထည့်ဥတော်ထည့်တယ် h ဆိုတဲ့ variable ကိုဘာမှ data type မပေးတာဘူးအပေါ်မှာ h တိဆောက်ပြီးဖြစ်နေလို့နောက်တစ်ဆင့်မှာတော့ကျွန်တော်တို့ public string ဆိုပြီးတော့ gap job အလုံး gap job ဆိုတဲ့ method တစ်ခုကိုတိဆောက်တယ်ဒါကတော့ကျွန်တော်တို့ hey job ဆိုတဲ့အပေါ်က job ကိုနှိုင်းယူပေးဖို့ဘာလို့နှိုင်းယူရလဲဆိုတော့ job ကအဖြေမထုတ်ပေးနိုင်ဘူးသူက return value မပေးတဲ့ကောင်ဖြစ်နေလို့ကျွန်တော် return value ပေးတဲ့ကောင်ပြောင်းဖြစ်အောင်လို့ return job ဆိုပြီးတော့ဒီကနေနှိုင်းယူပြီးတော့အဲ့ဒီနှိုင်းယူတဲ့ job ကို return လုပ်ပေးလိုက်တယ် return လုပ်ပြီးမှဖြစ်တဲ့အတွက်ကျွန်တော်တို့တိဆောက်တဲ့ method မှာ string ဆိုတဲ့ data type ကိုသုံးထားတယ်
void ကိုမတော်ဘူးနောက်တစ်ခုလည်းကျွန်တော်တို့ method တစ်ခုတိဆောက်တယ် get age ဆိုတဲ့ method အဲ့ method မှာလည်းကျွန်တော်တို့ return age ဆိုပြီးလုပ်ထားတယ်ဟုတ်ဘောက age ဆိုတဲ့အသက်ကိုကျွန်တော်တို့တွားယူလာတယ်ပြီးတော့ဒီမှာလာပြီးတော့ return အဖြစ်ပြန်ပြီးအဖြေထုတ်ပေးလိုက်တယ်အခုကျွန်တော်တို့ဒီဘက်ဆာမျက်နှာမှာတော့လုတ်ချက်ရှိတာအားလုံးလုတ်ခဲ့ပြီးပြီအခုကျွန်တော်တို့ပို့လို့ကြာပါအောင်သွားကြမယ်မိတ်ဆွေတို့အားလုံးနားလည်မယ်လို့ကျွန်တော်မျှော်လင့်ပါတယ်အခုကျွန်တော်တင်ပြတော့ပြီးတော့ပို့လို့တော့ကြာပါအောင်သွားမယ်ဒီမှာကျွန်တော်တို့လုတ်ချက်တွေနည်းနည်းရှိလာပြီပထမတစ်ခုအားလို့ရမှာတော့ကျွန်တော် hands for loop ကိုသုံးမယ် hands for loop ကိုသုံးဖို့အတွက်ကျွန်တော်အရင်အတိုင်းပြောပြမယ် hands for loop ကိုသုံးရင်ပါရမီတာနှစ်ခုပါတယ်ပထမတစ်ခုမှာတော့ကျွန်တော်တို့ဟို variable တစ်ခုတက်မှတ်ရတယ်ပြီးရင်အဲ့ဒီ variable ရဲ့နောက်မှာရှိပြီးတော့ array တက်မှတ် array array တစ်ခုကိုပြရတယ်ဒါဆိုရင်ရှိမှရှိတဲ့ variable x ကနောက်မှာရှိတဲ့ array ကိုကျွန်တော်တို့က looping around လုပ်ပါတယ်ဒါကတော့ looping around လုပ်တဲ့အခါမှာ index number တွေဘာတွေကြည့်မနေဘူးသူကအစကနေအဆုံးထိ looping around လုပ်တယ်ဒါ starting value တွေending value တွေ auto increment တွေမစဉ်းစားဘူးအစကနေအဆုံးထိတစ်စီပေါင်းပေါင်းထည့်ပြီးအလုပ်လုပ်သွားတယ်ဒါတို့ကျွန်တော်တို့က hands for loop လို့ခေါ်တယ် okay ဒီတင်ငန်းတာမှာကျွန်တော် hands for loop ကိုလည်းနည်းနည်းပြောင်ပြောင်တဲ့နည်းလေးနဲ့အသုံးချမယ်အရင်ဆုံးကျွန်တော်တို့က data type ကိုပေးလိုက်မယ်အမ data type ပေးစရာမရှိဘူးဖြစ်နေဘာကြောင့်လဲကျွန်တော်တို့သုံးလာတာကဒီဘက် funky class မှာ enum ကိုသုံးလာလို့အဲတော့ကျွန်တော်တို့ဘာမှမပူဘူး funky class ကနေလမ်းခေါ်မယ်လို့ပဲကျွန်တော်တို့ပြောလိုက်မယ်ပြီးရင် funky နောက်သူနာမည်ကိုတော့ကြိုက်တာပေးလို့ရတယ်ကျွန်တော် COD ကကုတ်ထားလို့ပေးလိုက်မယ်ပြီးရင်ကျွန်တော်တို့ column လေးခံလိုက်မယ်ဒါကပထမပါရမီတာအတွက်ပထမပါရမီတာအတွက်ကျွန်တော် funky class ကနေလမ်းခေါ်ထုတ်မယ် variable နာမည်ကိုကုတ်ထားလို့တက်မှတ်လိုက်တယ် okay ဒုတိယပါရမီတာအတွက်ကျွန်တော်တို့က funky class ကနေပြီးတော့ line ခေါ်ထုတ်မယ် dot ပြီးတော့ values value okay ဒီမှာနည်းနည်းလေးကျွန်တော်တို့ထူးဆန်းတာတွေ့လာပြီဘာထူးဆန်းတာတွေ့ရလဲ values value ကိုတွေ့တယ်ဗျာကျွန်တော်တို့တစ်ခါမှလည်းမတွေ့ဘူးဘယ်လိုရှင်းပြမလဲ okay မပူနဲ့ကျွန်တော်တို့ funky ကနေပြီးတော့ values လို့ထည့်လိုက်တာ ਨੇ ကို java ရဲ့ bin တဘောတရားအရာ funky ကကျွန်တော်တို့တန်ဖိုးတွေအားလုံးဟဲ့ဒီ constant တွေအားလုံးကိုယူလာပြီးတော့ array အဖြစ်ထည့်ပေးလိမ့်မယ်ဒီနေရာမှာဟဲ့ဒီနေရာမှာ array အဖြစ်ထည့်ပေးလိမ့်မယ် control ဆက် okay ဟဲ့ဒီနေရာမှာ array အဖြစ်ထည့်ပေးလိမ့်မယ်ကျွန်တော်တို့ကအဆုံးမပြောခဲ့လို့ပဲကျွန်တော်တို့ဒီမှာဘာလို့လာလဲ hash for loop ကဟန်ဖော်လို့လိုတာကသူကဒီမှာ data data type တစ်ခုနဲ့ variable တစ်ခုလိုတယ်ပြီးတော့ကြတော့သူလက်ပတ်ပြီးတော့ပြေးမဲ့ looping လုပ်မဲ့array လိုတယ် array array လိုတယ်အခုကျွန်တော် array နေရာမှာကျွန်တော်တို့ထည့်ပေးလိုက်တာ funky class မှာရှိတဲ့ dot values value လို့ထည့်ပေးလိုက်တယ်ဒီဘောကဘာကိုပြောတာလဲဆိုရင် funky class value လို့ကျွန်တော်တို့ပြောလိုက်တာနဲ့ java bin တဘောတရားအရာသူကတိနေပြီဘလို့တိနေလဲ constant နေမှာရှိတဲ့တန်ဖိုးတွေကို array ပုံစံနဲ့ looping around လုပ်ပေးရမယ်ဆိုတော့အခုကျွန်တော်တို့ java ကောင်းကောင်းသိတယ်ဒီလို value value လို့ဆွေးလိုက်တာ ਨੇ အဲ့တော့မိတ်ဆွေတို့ပဲဖြစ်ဖြစ်ကျွန်တော်ပဲဖြစ်ဖြစ်ဘယ်သူမှလာပြီးပြုပြင်ပြောင်းလဲလို့မရဘူးဒါဟာ bin ဖြစ်တယ် bin ရဲ့တဘောတရားဟာခိုင်းတဲ့အတိုင်းပဲအလုပ်လုပ်တယ်သူတို့ထည့်လိုက်ရင်သူတို့လိုရမယ့်အလုပ်ကိုဝန်ကနေလုပ်ချောင်းပါတယ်အဲ့တော့အခု value ဆိုတာကိုကျွန်တော်တို့ထည့်ရမယ်သူ့ရဲ့ဘာဖြစ်လို့လဲဆိုတော့သူ့ရဲ့အလုပ်ကသူ့ရဲ့အလုပ်က constant တွေကို array ဖြစ်တက်မှတ်ပေးဖို့တက်မှတ်ပေးဖို့အတွက်အဲ့တော့ဒီ value ကိုထည့်လိုက်ခြင်းအပြင်ကျွန်တော်တို့ funky မှာရှိတဲ့ constant သုံးခုကအလိုလိုနေ array ပုံစံဖြစ်သွားပြီအဲ့ဒီ array ပုံစံဖြစ်သွားတဲ့အဲ့တော့ကျွန်တော်တို့က hands for loop အတွက် looping around လုပ်မဲ့ array ကိုရပြီအဲ့တော့ looping around လုပ်မဲ့ကျွန်တော်တို့ဒီကပထမ parameter ကတော့ loop တယ်သူ့ကိုလည်းကျွန်တော်တို့ funky class လို့ပဲလမ်းပြီးတော့ f1 ky funky class လို့ပဲလမ်းပြောပြီးကုတ်ထားလို့လမ်းထည့်လိုက်တယ်ကုတ်ထားကတော့ကျွန်တော်တို့အခုမှတိဆောက်လိုက်တဲ့ variable ပဲမိတ်ဆွေတို့ကြိုက်တဲ့နာမည်ပေးလို့ရတယ်ကျွန်တော်ကကုတ်ထားလို့နာမည်ပေးရဲရှေ့မှာ funky လို့ပေးတာပဲဘာကြောင့်လဲကျွန်တော်တို့ funky class နဲ့တွဲပြီးအလုပ်လုပ်မှာမလို့ okay ဒီစနေနားလိုက်ဆိုကျွန်တော်နောက်တစ်ဆင့်သွားလို့ရပြီနောက်တစ်ဆင့်မှာတော့ hands for loop ဖြစ်တဲ့အတွက်ကြောင့် semicolon မထည့်ဘူးကျွန်တော်တို့ကcurly bracket နဲ့ထည့်လိုက်တယ်ဒီမှာကျွန်တော်တို့ဟဲ့ဒီအခြေအနေမှာအလုပ်လုပ်နေလို့မှန်နေရင်ကျွန်တော်တို့ sister output လုပ်တော့မှာစပြီးတော့ sysdm system.out.print print f ဆိုပြီးကျွန်တော်လုပ်မယ် print f ဆိုတာဘာလဲကျွန်တော်တို့ print f ကိုအရင်ကကျွန်တော်တို့ရေးခဲ့ဘူးတယ် system out ဒီလိုရေးရပြန်ကျွန်တော်တို့ string string.format format လို့ရေးတယ်ဒါပေမဲ့ system output နဲ့တုံးပြီးတော့ print နဲ့တွဲတော့ကျွန်တော်တို့ f တလုံးပဲရေးရတယ် f ကတကယ်တော့ format format ရဲ့အတူပေါ့ပါအဲ့တော့ကျွန်တော်တို့က format ပုံစံလေးတစ်ခုနဲ့စိတ်ကြိုက်ပြီးအဖြေထုတ်မယ်လို့ကျွန်တော်ပြောလိုက်တာအခုဒီမှာပါမယ့်တန်ဖိုးတွေကကျွန်တော်တို့ပါရမီတာနှစ်ခုပါမယ်တကယ်ပုံမှန်အတိုင်းဆိုရင်ပြီးတော့ comma ခံမယ်ဒီပါရမီတာနှစ်ခုရှေ့မှာပါမှာကကျွန်တော်တို့ string value တွေတက်မှတ်ပေးမယ်ပထမတစ်ခုကကျွန်တော် percent s လို့တက်မှတ်လိုက်မယ်ဒီမှာ string တစ်ခုပါမယ်ပြီးရင်ကျွန်တော်တို့ slash t ဆိုပြီးစလုံးတစ်လုံးချလိုက်မယ်နောက်တစ်ခုလဲ percent s ပါမယ်နောက်တစ် string value တစ်ခုလာမယ်ဒါတွေကိုကျွန်တော်တို့မိတ်ဆွေတို့တဘောပေါက်တင်ပါတယ်ကျွန်တော်တို့ပထမ string value ကအဲ့ဒီလူနာမည်တွေအတွက်ပို့လို့ဆိုတဲ့နာမည်ဒုတိယ string value က web developer အတွက်အလုပ်ကိုင်းတွေအတွက်တတိယ string value ကဒီအသက်တွေအတွက်အဲဒီမှာတော့ကျွန်တော်တို့က string value 3ခုတုံးတယ်တစ်ခုနဲ့တစ်ခုကိုခြားထားစေကျွန်တော် slash တီးလို့တုံးတယ်
ပြီးနောက်ထပ် password pass ထပ်လာတယ်ပြီးနောက်ဆုံး password အပြီးတော့ကျွန်တော် slash and ထည့်ပြလိုက်တယ် slash and ဘာလို့ဒါလဲမြေတံမိုးတစ်ခုအထုတ်ဖြည့်ထုတ်ပြီးဆိုကျွန်တော်တို့မြင်းကြောင်းတစ်ကြောင်းချမယ်လို့ကျွန်တော်ပြောလိုက်တာ okay ဒီဘက်မှာတော့ကျွန်တော်တို့ကကွန်မာရဲ့ဒီဘက်မှာကျတော့ COD ရကုဒ္ဒါကိုထည့်ပေးမယ်ကုဒ္ဒါဆိုတာဘာကိုခေါ်တာလဲကျွန်တော်တို့ကုဒ္ဒါဆိုတာက key ဖြစ်တဲ့ object ကိုကျွန်တော်ခေါ်တာဟာဒီပိုလာတို့ဟုတ်ပိုလာမဟုတ်ဘူးပိုလိုပါပူလိုလိုမိုနိုလို wifi လို့သူတို့တွေက key တွေဖြစ်သွားမယ် array ပုံစံနဲ့ကြည့်မယ်သူဒီထဲတွေက element လေးတွေဖြစ်သွားမယ်ကျွန်တော်သင်ခဲ့တဲ့အတိုင်းအဲ့ဒီ element လေးတွေကျွန်တော် looping around လုပ်မယ်အဲ့တော့ counter ကိုရေးချလာခြင်းအပြင်ဘာကိုရေးချရလဲဒီလိုပဲလေဒီနေရာမှာ key တွေကိုကျွန်တော်ရေးချတယ်ပြီးတော့ဒါဆို key တွေရေးချပြီးဆို element တွေအဖြည့်ထုတ်တော့မယ် element တွေကိုဘယ်လိုတဝန်းနဲ့အဖြည့်ထုတ်မှာလို့ COD ရ counter dot counter ကိုကျွန်တော် looping around လုပ်တော့မယ် counter dot အရင်ဆုံးမှတ်တပ်ကိုလမ်းခေါ်မယ်အဲ့တော့ key ရဲ့ဘယ်လို key ကိုအရင်ဆုံးမှတ်တပ်ကိုလမ်းခေါ်မယ် job ဆို job တွေကိုကျွန်တော်တို့အဖြည့်ထုတ်မယ်အဲ့ဒီ job တွေ web developer session နဲ့ programmer ဒီ job တွေကိုအဖြည့်ထုတ်မှာရတဲ့ looping around လုပ်ကို job တွေကို return value အဖြစ်ပေးထားနိုင်တဲ့ get job ဆိုတဲ့မှတ်တပ်ကိုလမ်းခေါ်မယ်အဲ့တော့ဒီမှာလာပြီးတော့ g ဒီ get job job get job ဆိုတဲ့မှတ်တပ်ကိုရေးပေးလိုက်ပြီးရင် comma ခံမယ်အဆုံးလုံးသွားပြီးတော့နောက်တစ်ခုကျွန်တော်တို့ cod ရ coder dot coder dot ဆိုပြီးနောက်တစ်ခုကျွန်တော်တို့ထည့်ယူရမယ်နောက်တစ်ခုကဘာဖြစ်မလဲကျွန်တော် h ဒီကို return value လုပ်ပေးနိုင်တဲ့ get h ဆိုတဲ့ method ကိုနိုင်ယူရမယ်အဲ့တော့ဒီမှာလာပြီးတော့ gd get agh get a method open close parenthesis ပြီးရင်နောက်ဆုံးတော့ပြီးတော့ semicolon နဲ့ပေးလိုက်ဒါဆိုရင်တော့အောက်ကိုကြော်ညာလာဝင်နေပါလား okay ရပြီကျွန်တော်တို့အဖြေထုတ်လို့ရပြီကျွန်တော်ရေးလိုက်တာ hands for loop ကိုရေးလိုက်တယ်မိတ်ဆွေတို့ကျွန်တော် teacher လေးတစ်ဆင့်စီရှင်းပြခဲ့တယ်ရင်းတော့ looping around လုပ်မဲ့ကောင်ကိုကျွန်တော်ရှာတယ် looping around လုပ်ခဲ့မှာကောင်ကတော့funky coder ဆိုပြီးတော့ variable တွေတိစောက်လိုက်တာ coder ဆိုရယ် variable ကိုအဲ့ဒါက funky ရဲ့ class ကိုကျွန်တော် funky class တဲ့ရတန်ဖိုးကိုတွားပြီး looping around လုပ်မယ်လို့ပြောလိုက်တယ်အာပြီးတော့ကျွန်တော်တို့ဘယ်တန်ဖိုးတွေကို array ကိုကျွန်တော်တို့သတ်မှတ်ပြရမယ် array ကျွန်တော်တို့မှာမရှိဘူးဒါပေမဲ့မပူပါနဲ့ကျွန်တော်တို့တိစောက်အသုံးပြုနေတာ enum ဖြစ်တယ် numeration ဖြစ်တယ်အဲ numeration နဲ့ပတ်သက်လာရင်တော့ကျွန်တော်တို့ java မှာ built in ရှိတယ် numeration မှာအသုံးပြုလာတဲ့ constant တွေအားလုံးကျွန်တော်တို့ကဒါ array တွေအဖြစ်ထုတ်ခြင်း value ဆိုရယ် keyword ကိုထည့်ပြီးလိုက်အောင်နေမယ်ဒီ keyword ကိုထည့်ပြရတဲ့အလိုလိုနေဟဲ့ဒီမှာရှိရဲ့ numeric constant တွေအားလုံးကို array အဖြစ်ဒီမှာလမ်းယူပေးလိုက်မယ် array အဖြစ်တက်မှတ်တဲ့အခါကျရင်ဒီ value ကတက်မှတ်ဒီ value နေရာမှာလာတက်မှတ်ပေးလိုက်မယ်အဲ့လိုတက်မှတ်တဲ့အခါကျရင်ရှေ့ရနံပါတ်တွေက keyword တွေဖြစ်လာပြီးတော့နောက်ကတန်ဖိုးတွေက element တွေဖြစ်လာမယ်အဲ့တော့ keyword ကိုအဖြစ်ထုတ်ရင်ပိုလိုရမယ် mono ရမယ် wifi ရမယ်ကျွန်တော် element တွေကိုအဖြစ်ထုတ်ရင်တော့web developer 27 reception 26 programmer 28ဆိုပြီးရလိမ့်မယ်ခုကျွန်တော်တို့က job ကိုခေါ်ထားလိုက်ပြီးဒီမှာ job method နဲ့ age method ကို job method ကိုခေါ်ရင်ဘာကိုအဖြေထုတ်ပေးမလဲကျွန်တော်တို့ job ကိုအဖြေထုတ်ပေးမယ် job ရဲ့တန်ဖိုးဒီမှာ job တွေအားလုံးကဘာတွေလဲ web developer reception နဲ့ programmer အဲ့လိုပဲ age ကိုခေါ်ရင် get age ဆိုတဲ့ method ကိုခေါ်ရင်ဘာတွေအဖြေထုတ်ပေးမလဲ27 26 28တိုင်းရည်အဖြေထုတ်ပေးတာမဟုတ်ဘူးကျွန်တော်တို့ဒီမှာအကြားထဲမှာအဆင့်တွေအမျိုးမျိုးကျော်ခဲ့ရသေးတယ်ဒါတွေလည်းကျွန်တော်ရှင်းပြပြီးလို့ကျွန်တော်အကျဉ်းချုပ်ပြောလိုက်တာအားလုံးပြီးသွားရင်ဆိုတော့ကျွန်တော်တို့ run လိုက်မယ် run တဲ့ခါကျရင် polo or funky class ကနှစ်ခုလုံးကို run မှာဖြစ်တဲ့အတွက် okay နေလိုက်ပြီးရင်ဒီမှာလာကြည့်လိုက်မယ် java console မှာဒါဆိုရင် polo web developer 28 နဲ့ mono reception နဲ့26နဲ့ wifi programmer 28နဲ့ဆိုပြီးတော့တွေ့ရလိမ့်မယ်ပြီးရင်ကျွန်တော်အားလုံးပြီးသွားပြီ okay ဒီသင်ခန်းစာကတော့အစ်တလေးဖြစ်တယ်ဒါပေမဲ့ရိုးရိုးရှင်းရှင်းလေးပါပဲကျွန်တော်အစအနေဆုံးထိပြန်ရှင်းပြမယ်နည်းနည်းပို့တင်လိုက်မယ် okay good အရင်ဆုံးကျွန်တော်တို့ကတိဆောက်အသုံးပြုမှာ numeration တွေဖြစ်တယ် numeration တွေကို enum လို့လည်းတည်ထားတယ်ဒါကြောင့်မလို့ဒီမှာအရင်ကရေးရေးနေကြ class funky မှာကျွန်တော်တို့ class funky မသုံးမဲနဲ့ enum funky လို့သုံးလိုက်တယ်ပြီးတော့ enum တွေသုံးမှာသုံးပြီလို့ကြေညာပြီးတဲ့နောက်ပိုင်းကျွန်တော်တို့က constant တွေတိဆောက်လို့ရပြီ constant တွေကိုတိဆောက်လို့ခါကျရင်တတိထားပါဒီနေရာမှာ comma ထည့်တယ်အဆုံးမှာ comma အားလုံးဆုံးသွားပြီ constant တွေတိဆောက်ပြီးသွားရင်ဆိုရင်တော့ semicolon နဲ့ပိတ်တယ် constant တိဆောက်တဲ့က variable တိဆောက်လို့ပဲကြိုက်တဲ့နာမည်ကိုတက်မှတ်လိုက်အဲ့ဒီနာမည်ထဲမှာကျွန်တော်တို့ parameter နှစ်ခုစီထည့်ပေးလိုက်တယ်အဲ့ဒီသူတို့တွေအလုပ်လုပ်တဲ့ခါကျရင် object တွေလို့အလုပ်လုပ်တယ်လုံးလုံးစီတော့တိတာမထင်ရှားသေးဘူးနောက်ပိုင်းမှာကျွန်တော်တို့တိတာလာတယ် private string private data အမျိုးအစား string data type နဲ့ job ကိုဖန်တီးတယ်ဒီမှာတော့ finally ပို့လာတယ်ဒါတော့အဲ့ဒီ job တွေရဲ့တန်ဖိုးကိုပြောင်းလဲမှာမဟုတ်ဘူးလို့ကျွန်တော်တို့ပြောရတယ်ပေါ့အဲ့လိုပဲနောက်တစ်ခုကိုလည်းဒီတိုင်းပဲ age ကိုဆိုရယ် variable ကိုဖန်တီးတယ် variable နှစ်ခုဖန်တီးပြီးနောက်ပိုင်း variable တွေမှာတန်ဖိုးမရှိဘူးဖြစ်နေတယ်အဲ့ဒီတန်ဖိုးတွေကျွန်တော်တို့ရယူပါမယ်ဒါတော့ကျွန်တော်တို့ခဏနေမှာထပ်စဉ်းစားမယ်အရင်ဆုံးကျွန်တော် constructor တစ်ခုတည်ဆောက်တယ် enum မှာသုံးတဲ့ constructor က public တွေ private တွေထည့်စရာမလိုတော့ဘူး enum ဖြစ်တဲ့အတွက်ကြောင့်ကျွန်တော် funky ဆိုတဲ့ enum ရဲ့နာမည်အတိုင်းပဲနာမည်ပေးပြီးတည်ဆောက်ရတယ်ပြီးရင်ကျွန်တော် parameter နှစ်ခုထည့်ပေးလိုက်တယ် string data type walk ဆိုတဲ့ variable နဲ့ string data type date ဆိုတဲ့ variable
အခု walk ဆိုရပါလေပဲဘရုစီယာတန်ဖိုးရမှာလဲမပူနဲ့ကျွန်တော်တိဆောက်ခဲ့ပြီးပါကြီးပို့လို့ဆိုရ object တွေ object တိုင်းလုံးလုပ်တဲ့ကောင်းလေနော်ပြီးရင်အဲ့ဒီကနေပြီး wifi controller 27ဆိုရောက်လာမယ် wifi controller ကို string data တွေ walk ကလမ်းယူပြီးတော့27ကို string data ကလမ်းယူမယ် date ဆိုရပါလေပဲလမ်းယူမယ်ဒီလိုပဲ mono မှာရှိတဲ့တန်ဖိုးတွေရော programmer 28ဆိုတဲ့တန်ဖိုးတွေကိုလမ်းယူလိုက်မယ်ပြီးရင်ရလာတဲ့တန်ဖိုးတွေက walk ဆိုရပါလေပဲရလာတဲ့ walk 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 ဆိုရပါလေပဲရလာတဲ့တန်ဖိုးတွေကို job ဆိုရပါလေပဲအထက်မှာကျွန်တော်တို့တမိုးမပေးပဲတိဆောက်ခဲ့ပါလေပဲတွေကိုထည့်ပြီးလိုက်မယ်ဒီမှာ data type တွေမထည့်ဘူးမပူနဲ့ဘာကြောင့်လဲကျွန်တော်အပေါ်မှာထည့်ပြီးခဲ့ပြီ string data type နောက်တစ်ချိန်ခေါ်တွင်းကျွန်တော်တို့ data type ထည့်စရာမလိုဘူးလို့ကျွန်တော်သင်ခဲ့ပေးပြီးရှေ့သင်ခန်းစာတွေမှာပြီးတော့ string variable ဖြစ်တဲ့ date ဆိုတဲ့ variable ကတူရလာတဲ့တမိုးတွေကိုတော့ကျွန်တော်တို့အစောအထက်မှာတိဆောက်ခဲ့တဲ့ private file နဲ့ string age ဆိုတဲ့ variable တွေကိုလမ်းထည့်ပေးလိုက်တယ်ဒါပေမဲ့ကျွန်တော်တို့ direct ခေါ်တွန်းလို့မရတဲ့တမိုးတွေတော့ရှိကုန်ပြီ direct ခေါ်တွန်းနေတဲ့အတွက်ကြောင့်ကျွန်တော်တို့မှတ်တပ်နှစ်ခုကိုတိဆောက်လိုက်တယ် job နဲ့ age တို့အတွက်ဒီမှာ type ခေါ်တွန်းလို့ရအောင်ဘယ်လိုလုပ်လဲကျွန်တော်တို့သူတို့ကို return data type ပေးရလို့ကျွန်တော်တို့ပြောခြင်းတဲ့အတွက်ကြောင့် string ဆိုတဲ့ value data type ကိုအသုံးပြုပြီးတော့ method ကိုတည်ဆောက်တယ်ဒီ string မှာတော့ကျွန်တော်တို့ return data type job ကိုကျွန်တော်တို့ return လုပ်ပေးတယ်အောက်က get age ဆိုတဲ့ method မှာတော့ return data type နဲ့ age ကိုကျွန်တော်တို့ return လုပ်ပေးတယ်ပြီးတော့ကျွန်တော်ဒီဘက်ကလာခေါ်တယ်လမ်းပြီးတော့ခေါ်တဲ့အခါမှာအရင်ကတည်းကနည်းနည်းထူဆန်းလာတယ်ဘာနည်းနဲ့ကျွန်တော် looping around လုပ်ပြီးခေါ်တယ် hanks value ကိုသုံးလိုက်တယ် hanks value ကိုသုံးတဲ့အခါမှာ parameter နှစ်ခုပါရမယ်ပထမတစ်ခုကvariable တခုဒုတိယတခုကတော့array ပါရမယ်ဒါပေမဲ့ကျွန်တော်တို့မှာ array ဆိုတာမရှိဘူးဖြစ်နေတယ်ဒါကျွန်တော်ပြောခဲ့လို့ဒါတွေက constant တွေအစင်းပဲရှိတယ်ဒါပေမဲ့ constant တွေအားလုံးကို java က bin တဘောတရားအရာ value ကိုထည့်ပြီးတော့ array အဖြစ်ပြောင်းလဲလိုက်နိုင်တယ်အဲတော့ကျွန်တော်တို့ values ကိုထည့်လိုက်တယ် value ကိုစလုံးပေါင်းရင် s ထည့်ပြီးပေါင်းလို့တတိထားပါခင်ဗျာပြီးရင်နောက်ကကွင်းစကွင်းပေးပါဖို့လည်းတတိထားပါမိတ်ဆွေတို့မှားတယ်ဆိုရင်ကျွန်တော်ဖြစ်နိုင်တာသင်္ကေတတွေမှားသုံးလို့မှားတာပဲဖြစ်နိုင်တယ်ကျန်တာတော့အမှားမရှိနိုင်ဘူးအဲ့တော့ဒီ values တွေကိုကျွန်တော်တို့က funky class ကနေလိုင်းယူလိုက်မယ်လို့ပြောလိုက်တယ်။အဲ့တော့ value ကို funky class ကယူရဆိုခဲ့ရ Java ပြီးပြီးရှာလိုက်မယ် funky class ထဲကိုပြီးတော့ဒီ constant ၃ခုကိုယူလာလိုက်မယ်။အဲ့ဒါဆိုရင်ဒီ constant ၃ခုက array တွေဖြစ်သွားပြီ။ array တွေဖြစ်သွားတဲ့အချိန်မှာပုံစံဘယ်လိုပြောင်းသွားလဲဆိုတော့ polo mono wifi တို့က keyword တွေဖြစ်သွားပြီးတော့what developer 27 receptionist 26 programmer 28တို့က array ရဲ့ element တွေဖြစ်သွားတယ်အဲ့ array element တွေကိုကျွန်တော်အပြည့်ထုတ်မယ် looping around လုပ်ဖို့တော့ကျွန်တော်တို့ funky class ကနေလမ်းကိုလမ်းယူမှာဖြစ်တဲ့ funky class ကိုပဲသုံးထားတယ် variable ကိုတော့ကျွန်တော်တို့ကုတ်ထားလို့ပေးထားတယ်ဒါကတော့ကြိုက်တဲ့နာမည်ပေးလို့ရတယ်ကြိုက်တယ်လို့တည်ထွင်လို့ရတယ်နောက်ဆုံးအဆင့်မှာကျွန်တော်တို့ system of print f ဆိုပြီး print f statement နဲ့ကျွန်တော်တို့ print လုပ်မယ် print f နဲ့တော့ argument နှစ်ခုပါတယ်တစ်ခုက string ရဲ့ပုံစံနဲ့နောက်တဲ့တစ်ခုကတော့တကယ်အပြည့်ထုတ်မယ်ကောင်းတယ် string ရဲ့ string ပုံစံနဲ့အပြည့်ထုတ်မယ်ပထမတစ်ခုက percent s ဆိုတော့ string data type အပြည့်ဘာဖြစ်မလဲကျွန်တော်တို့ wifi cooler ဖြစ်မယ်ဒုတိယတစ်ခု sorry wifi cooler မဟုတ်ဘူးကျွန်တော်ကုတ်တာအတွက်ဖြစ်မယ်ကုတ်တာကဘယ်ကောင်ဖြစ်မလဲကျွန်တော်အဆုံးအပြောလို့ keyword တွေဖြစ်တဲ့ polo လို့ mono လို့ wifi လို့ဖြစ်မယ်နောက်တစ်ခုကလည်းနောက်တစ်ခုကတော့ကျွန်တော် percent s ဆိုပြီးတော့ဒီမှာ slash delay ချထားတယ်မကြောက်ပါနဲ့ slash တီက space bar ချတဲ့တဘောကိုပြောတာပါ java မှာကျွန်တော်ရှေ့မှာလည်းတင်ခဲ့ပေးပြီးဒီ percent s ဒုတိယတစ်ခုကတော့ကျွန်တော်တို့ကjob တွေကိုခေါ်တယ် job တွေပထမ element တွေဖြစ်တဲ့ job တွေဖြစ်တဲ့ what developer reception နဲ့ programmer ဆိုတဲ့၃ခုကိုခေါ်လိုက်တယ်ဒုတိယဒီပထမက counter keyword တွေဒုတိယ counter get job ဆိုကြတဲ့ method တစ်ခုကိုကျွန်တော်လမ်းခေါ်တာဒီအောက်က method လာလိမ့်မယ် get job method job တွေကို return အဖြေထုတ်ပေးလိမ့်မယ်အဲ့လိုပဲနောက်ဆုံးတစ်ခုဖြစ်တဲ့ get age ဆိုတဲ့ method ကလည်းနောက်ဆုံးဖြစ် return data type ဖြစ်တဲ့ age ကိုကျွန်တော်redundant ဘူးဖြစ်တဲ့ age ကိုလမ်းပြီးဖြည့်ထုတ်ပေးလိုက်မယ်။ဒါတော့တိတ်လွယ်လုံးအားကြီးတယ်။ decoder ကကျွန်တော်တို့ object ပုံစံပေါက်သွားပြီးတော့ coder ဆိုတဲ့ object ကနေယူသုံးတဲ့သဘောပါပဲ။ဒါပေမဲ့ for hash value အနေနဲ့ကြည့်မယ်ဆိုရင် head coder တွေကkeyword တွေဖြစ်ပြီးတော့ဒီမှာဖြည့်ထုတ်တဲ့ကောင်တွေကဘာလဲလဲ keyword တွေနဲ့ element တွေဖြစ်တယ်။မိနေတယ်ဘာမှမဆိုင်ဘူးလေ။အားလုံး run ကြည့်လိုက်တဲ့အခါကျရင်ကျွန်တော်တို့အစ run လာတဲ့အချိန်မှာအဖြေကို polo what developer 27 mono reception 26 wifi programmer 28ဆိုပြီးရပါတယ်โอเคဒီနေ့သင်ခန်းစာကတော့ဒီလောက်ပါပဲကျေးဇူးအများကြီးတင်ပါတယ်